Cô đang đi Lancia. Ê, có ai Ê, gì có đâu ai đấy? gì đâu đấy? Tu vois, Tu c'est vois, t'aimes là. là voilà. Allez. Yo đi là còn thôi ấy. Vô đây là còn thôi ấy.
हो गया हो गया, 9000 वाला चलना दे लूसा हो गया लूसा होने ना बोंगी आमला रिया वाले जुमा दे ला Dunia dua jizalidin. Christina udah na jizalidin ni. Lu, aku kaya si lu sih piawa le. Kalau gue lu tu lah, sa balu le, ni lu le, aku lu piawa. Biar kaya balu le, aku ni tu lah. Just buat le, sorry ni cari kaya, aku ni tu. Aduh, cedol lu le. Eh, na aku ni kau mai jadi le. Ini dia lu. Saya ambil lo ni ni ya, nak kuma tiga pula, ramai. Patroli luar ya, nak nak pergi, dia nak tengok. Okay, Amir. Okay, bawa dia. Pijen ada. Ya, Indo ni di mana? Indo. Oh. Di mana? Indo wa, ai wa, di kalal di teh ni. Ai Israel. เจนารุเจนารุว้าบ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 
ာတော့မိဟိုးကိုဖြောင်းဝင်လိုက်တယ်နော်မိဟိုးမိဟိုးလိုက်တယ်အဘော်မှာဒီပန်ချာချာဒီမှာအပြာရောအပြာရောမိစလုံးပေးတာဒီကကျန်းကကျန်းကရောရောတလုံးပေးတာအဲ့တော့ဒီမိဟိုးဖြောင်းတဲ့ပေါ်မှာပြီးအောင်ပေါင်းသွားတယ်ဗျနော်ဒါရီကတက်နေပဲပေးလာတာနော်ဒီမီးရောင်နေရတက်နေပဲပေးလာနော်အရှိမကျွန်တော်တို့သဘောတော့တောင်းထားတာနော်သဘောတောင်းထားတယ်အဲ့ဒီမှာဆိုသူကသူကဟိုလုံးပေါ့နော်ဒီတော့ဒီတော့ဟိုဆိုကျွန်တော်တို့ရဲ့ဒီသဘောဟောပေါ့နော်ဒီလိုလိုတော့ကျွန်တော်တို့ပေးထားဖို့ပါတယ်။ဒါတော့မီးကိုဘယ်လောက်ပေးချင်တာလဲ။ပေးရပေါ့။ကျွန်တော်တခါတည်းကတည်းကတည်းကပေါ့။ရှင်တို့တော့ထုတ်ပေးရပါမယ်။နော်နော်ဘယ်လိုလဲ။ဘယ်လိုလဲ။နောက်ဆုံးသွားရင်ကျွန်တော်တို့လေးရောက်အားပြီးကျင်းသွားမှာလားကျင်းသွားမှာလား။ကျင်းသွားမှာ။เจดวาเมเจดวาเมเนาะอะแล้วตะโลอะแล้วสิอ๋อนี่อ๋อนี่อยู่มาเจดวาดิตาขึ้นไหนล่ะยောက်ไหนเนี่ยยောက်ไหนเนี่ยดากะอะแล้วโกโลจินนาจินนาปาเลยบงบงซันเลยสรว่าโกอ่ะโกสิ้นซาสิ้นซาล่ะอัจฉิมมาสิจนเราเนี่ยดิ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 เนี่ย
ချင်တာလေအဲ့ဒါဆိုအဲ့ဒါဆိုတော့တော့လဲ့ပြရမယ်ဘုံဘုံကြီးဘုံဘုံကြီးကျွန်တော်ရဲ့စောစောကိုဘယ်လောက်ဒီအောင်လဲ့ပြရမယ်လဲ့ပြရမလဲเนาะဒါတော့ကိုယ်ကိုချိန်ကြီးပါเนาะကျွန်တော်တော့ဒီအပြာလေးပြီးပဲရောက်ချင်ရောက်ချင်တာအဲ့တော့ကျွန်တော်ရောက်ပြီပဲချိန်လိုက်တယ်ဒီဘက်ကဒီဘက်ဒီအောင်ပဲလို့ရတယ်เนาะဟာလာဒီလိုက်ကိုလည်းဆက်လိုက်ရင်တစ်လုံးနဲ့တစ်လုံးနဲ့ဆိုပေမဲ့နေရာလည်းပါလို့ပေါ့မောင်နေနေရာလည်းပါ
ခီလာခီလာမှာပဲဟုတ်လားမဟုတ်ဟုတ်လားမဟုတ်ပြန်လာမှာပဲပြန်လာမှာပဲနော်တခါကျကျွန်တော်တို့ကကိုယ့်အကူတက်တက်ပို့တော်တယ်ဗျာနော်နော်ကောင်းပြီကောင်းပြီဆိုရင်ကျွန်တော်တို့ရိုက်တဲ့အချိန်မှာကျွန်တော်တို့အများအားဖြင့်325နော်အဲဆိုမရနော်ကဲပဲကျေရရတော့ပြပါပဲခါသားလေနော်ကျေရရတော့ကျေရတော့ကျေနေကျေငါးလုံးနေရာနဲ့ထားပြီးတော့ရိုက်တယ်အဲ့ဒါကျွန်တော်ရဲ့ဘယ်လိုပေါ့ဒီလိုလေးလေးမှာတင်မယ်အဲ့ချိန်မှာကျွန်တော်တို့ကလေးတင်နေတော့မဲအောင်လုပ်လိုက်တာပဲတင်နေတယ်ဆိုလေးအောင်ကျွန်တော်တို့စတင်ကိုလိုက်ပြီးတော့မချိန်ပါဘူးနောက်တစ်ခါကျတချို့ကစတင်ကိုလိုက်လိုက်ပြီးတော့ရောက်ပါလေရှိတယ်ကျွန်တော်ကအေးနေတယ်ဆိုလေးအောင်လုပ်လိုက်ဥပမာမကျွန်တော်ဒီစနေဆက်သွားမယ်ဟုတ်ဒါဆိုရင်ကျွန်တော်ခဏလေးပြောလို့ပေါ့လားလေးညင်းလေးညင်းလေးဆိုကျွန်တော်ဘလုံးပါလို့အောင်လေးအောင်တော့လိုက်တာပဲနော်တင်ရတော့ဒီစတင်မယ်နော်ကျွန်တော်တို့ဘုံလမ်းလိုချင်လဲလိုချင်လဲဟုတ်ပဲကျွန်တော်ကယူလာပြီပေါင်းကြီးလောက်တယ်လောက်တယ်နော်တော့နောက်ကဘယ်လိုက်နှလုံးကညနေချင်းလိုက်တာဟုတ်တယ်အဲ့ဒီခုနမိခိုးထီအောင်လဲထားပြီးရဲ့အဲ့ကြောင့်မလို့ဟိုကညနေချင်းလောက်နောက်ကထိုးတယ်လူပေါ်ထိုးတယ်ဆိုရင်အယောင်လာထိပါလေခုကပုံမှန်အယောင်မထိအယောင်ဟုတ်တယ်လေตุ้ยเนี่ยนอกดูไม่ดีอ่ะท้าไปแล้วมาไอ้อย่างเนี้ยไม่ล่ะไม่ดีไม่ดีโอ้ๆๆเนาะติมาติบะโลอะล่ะตุ้ยอย่างเดียวพี่เอ๋ตุ้ยโหลงไม่ดีဒီမှာပြန်ပါနော်အဲ့အပြာကိုတုံးထားတယ်အဲ့ဒီမှာပြန်ပါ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 ပြန်ပ
ပစ္စည်းပစ္စည်းထည့်ထားလာကျွန်တော်တော်တော်မတူတူသလိုရလာမယ်ရလာမယ်ရပါလေမတူမတူတော်ကျော်ကျော်ကျော်လာရရရရရရရကြရကြနောက်ကနောက်ကဘယ်တော့ခံပြီးခံပြီးไอ้โบ๋ไอ้โบ๋เว้ยซ่าล่ะอะกูเจอเราเจอเราไอ้หลุบงานบ่ฮู้บ่ฮู้พวกเราติเราปิสิไอ้โบ๋ไอ้โบ๋หลุนะตั๊กใส่ตั๊กใส่หาปิสิหล่ะหล่ะเกยตัวเกยตัวเราเลยกูแหละหลุๆๆอะกูดีโบ๋ดีโบ๋เจลี้เจอเราชิงขึ้นนะเนาะปองนี้ปองนี้มาก้ามนี้ไล่ล่ะก้ามนี้ไล่ล่ะกูนับบ่มานับบ่มาดีทามีทามีเนี่ยเช็ดเสร็จสิอ่ะเปโบเปโบปูใช่แหละเราดีโบเนี่ยอู้โบเชี่ยวเหมี่ยวได้เลยป่ะดีโบเหมี่ยวได้เอาได้เลยอ่ะบ้าโลเลยบ้าโลเลยดูยากป่ะโปรโมชั่นเนี่ยအဲ့လိုမဟုတ်ခဏလေးခဏလေးခဏလေးမဟုတ်ပါဘူးကျွန်တော်ပုံစံလေးအတူတူပဲဟုတ်ပြီနော်ဟုတ်ပြီနော်ဒီပုံနဲ့ဒီပုံနဲ့ဒီပုံဟာတိတ်မကွာဘူးနော်ဒီပုံနဲ့ဒီပုံနဲ့အစီပိုင်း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 ဟာကျွန်တော်တို့ဘာလဲဘာလဲလဲဒူရှုပ်နေတာ
ီမှာသေးပါသေးပါသာသေးပါသေးပါသူကရှင်းသွားတယ်သူအနောက်ချက်မရှိဘူးစီပိုင်းရအနောက်ချက်မရှိတော့ဟုတ်လားဟုတ်လားကျွန်တော်အဲ့ကြောင့်နောက်ကဘက်ဂရောင်းနေကြီးဖို့လိုတယ်ဗျာနော်နော်ပြောလို့ပြောလို့ပေါ့လူတွေတင်ထားတဲ့ဒီ conversation ပဲဘာလို့ဘာလို့ရှောက်နေတာလဲဒီပုံမှာဒီပုံမှာဆိုရင်သူကရွယ်တူပဲဟုတ်လားဒါမှမဟုတ်ဒီလိုကပါနေလဲရှောက်နေလားရှောက်နေလားဟုတ်တယ်နောက်ချက်ပြနောက်ချက်ဖြစ်နေနောက်ချက်နောက်ချက်ဖြစ်နေနောက်ဒီမှာကျန်ဒီလက်ဒီကြီးတော့ဒီကောင်နဲ့ပါဒီကောင်နဲ့ပါတယ်นี่ก็တော့ညီနေโอเคဒီမှာโอเคဒီမှာကျွန်တော်ဒီချက်ကြည့်ကြည့်အောင်သူ့လောသူ့လောအနေရညာအနေရညာပဲဟုတ်တယ်เนาะဒါကျွန်တော်ကျွန်တော်တို့ကပုံနေကိုရိုက်တာပဲကျွန်တော်ဒီအင်လိုထဲမှာကျွန်တော်တိုက်ခလို့စင်တာပဲဒါပေမဲ့ကျွန်တော်ကျွန်တော်ကစင်တိုင်းစင်တိုင်းမှာကြည့်ရမယ်လားကျွန်တော်တိုက်ကြည့်ပါရင်တော့ဘာဖြစ်လဲပုံကောင်းပဲဟုတ်လားမဟုတ်လားမဟုတ်လားအဲ့ချိန်မှာအဲ့ချိန်မှာကျွန်တော်ကသိရင်ကျွန်တော်ချက်ချင်းပြန်လို့呀呀老表我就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 老表ပုံလေးတွေပြစ်လာပါလိမ့်မယ်။ရိုက်တာရိုက်တာမဟုတ်လား။ခုနကကျွန်တော်တို့ရိုက်ပြစ်လာစေလဲဗာဖြစ်နေအောင်ပုံကောင်းတာပဲ။ဟုတ်လားမဟုတ်လား။ဟုတ်လားမဟုတ်လား။ဟုတ်လား။ပုံကောင်းတာကြည့်လိုက်ရမှာဖြစ်လား။အာသင်နေတာလဲကွာ။ဟုတ်လား။ဟုတ်လား။ဥစ္စာလေးတွေကတရားတရားထားလာပဲ။ဒါပေမဲ့ကျွန်တော်တို့ကပြောချင်တာကြည့်တဲ့ချိန်ကျရင်ကျွန်တော်တို့ရဲ့ပုံမှာနော်။အနီးရဲ့အနီးရဲ့ဆိုတာတွေကတွေ့လာတွေ့လာရနော်နော်ဘယ်လိုဘယ်လိုပါလားဘယ်တော့ပဲမှုတွေဘယ်တော့ပဲကောင်းနေနေအဲ့နောက်ထပ်ရဲ့ပံပိုးမှုဟာကိုကိုအနောင်ရှဲအနောင်ရှဲဖြစ်စီဖြစ်စီနော်ပုံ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 ရဲ့ပံပိုးနော်ဒါလေးတွေကိုကျွန်တော်ကသိထားမယ်တို့ရေးကျွန်တော်ရဲ့ပုံဟာလိုချင်သလိုလုံးလို့ရမယ်နော်နမိုးလို့ကတော့ကျွန်တော်ကလုတ်တာလုံနေတာဘာဖြစ်လို့လုံမှာမသိဘူးကဲဒီဘောကကင်မရာရဲ့ level ရအောင်လေကင်မရာရဲ့ level ကကျွန်တော်က level ပဲကျွန်တော်ရိုက်ကြည့်ရိုက်ကြည့်လေအနေနဲ့ခိုင်တော့ခိုင်တော့မရိုက်တယ်မတည့်ရမတည့်ရမကျွန်တော်မရိုက်ကျွန်တော်ခုံတယ်ခိုင်တယ်ထိုင်ပြီးခိုင်တယ်အဲ့မှာသူနဲ့ level ရကြည့်ရိုက်တယ်နော်အဲ့ချိန်မှာဆိုရင်တို့ကနည်းနည်းလေးညင်နေတယ်ဆိုရင်တိုင်းလို့နည်းနည်းလေးနေလိုက်တယ်အဲ့ဒါဆိုသူကညင်ပါမယ်နော်ကျွန်တော်တို့နည်းနည်းလေးရိုးစားကြည့်ကြတယ်ဆိုရင်ဟာလားသူ့ကိုနှိပ်ပါကြတယ်ဆိုရင်ခေါင်းကိုနည်းနည်းလေးညင်ပေးလိုက်တယ်နည်းနည်းလေးပဲလားယူလိုက်နားတော့ကိုယ့်ရဲ့သူ့ကိုလဲသာပေါ်ထုတ်အောင်ပဲကားကြရိုက်ရိုက်နေတာပဲเตือนเนี่ยเนี่ยเนี่ยอ่ะก็ได้เอาไปเลยอ่ะกูมีอ่ะยัดดีเนี่ยได้มั้ยยัดไม่ยัดกันจ้ะเราไม่เหนี่ยวเราก็มาเลยอ่ะนกก็มาปูอ่ะเลยโซมอ่ะจังเราอ่ะไอ้เลเวลโหแหละติเอาติเอาโหโหโหเนาะไอ้เลเวลไอ้เลเวลไม่รู้เลยตั้งแต่การจ่ายเลยไม่เจ็บดูสิล่ะไอ้เราเจอเราอ่ะปกติโหยัดแจกใจมาเนาะเนาะขนาดเลยไอ้เลเวลโหแล้วติดตามมั้ยอ่ะขนาดเลยไอ้เลเวลโหแล้วติดตามมาโหแล้วเกเรนจะเกเรนจะรอยูรู้ยัดอยู่ยัดไปเลยแกเนาะ ကျွန်တော်ရဲ့ဆောဘောင်းမီကိုကျွန်တော်
အဲ့ဒီလေဘယ်မှာထားမယ်ဆိုရင်အဲ့ဒီလေဘယ်မှာထားမယ်ဆိုရင်တော့မိရဖို့ကင်းရမယ်အဲ့ဒီလိုလေကျွန်တော်ကျင်းမှရင်ဘူးပို့ပေးရမယ်အဲ့မှရင်ကျွန်တော်အဲ့ဒါကိုမိရကိုငါရှော့သုံးမယ်အဲ့ဒီလိုလေကျွန်တော်တန်းရှိအောင်လို့ကိုယ်ရဲ့ကိုယ်ရဲ့ဆော်တော့လေတန်းတင်ကြောင်းများလေးဘယ်လိုလဲလုပ်လို့မဆိုင်ဘူးနော်ကျွန်တော်ပြောကြရလိမ့်မယ်ဟာတော့ကျွန်တော်မှုလို့ကျင်တာ အဲ့တော့ပါတာပါတာကျင်းရောသူများကျင်းလို့ငါကျင်းလာမျိုးလိုက်လို့လိုက်လို့နေကြတယ်အဲ့မဲ့ကျွန်တော်ကျွန်တော်ကပြောချင်တာကဟိုဘာတော့မဟုတ်လုပ်တယ်ဆိုတာတော့သိဖို့လိုတယ်လိုတယ်ကျွန်တော်ကျွန်တော်ကျွန်တော်ဒီမှာကျန်ဟိုစရင်စားတယ်သူခနာကိုထိုးတာဒီရနေမရှိဘူးအခုချေရသည်နော်ကျွန်တော်တို့မပြတ်တာမရှိဘူးမရှိဘူး ตาเลยตาเลยเราพี่โหเนาะไอ้ไอ้เฉยมาเราก็ไปเลยเหรอลูกตามีโหชอบบ้องเนี่ยล่ะเอามาบอกเราเนาะเนาะโอ้ ကျွန်တော်အင်းကအင်းရဲ့ရိုင်းမဲ့ဥစ္စာဟုတ်ကျွန်တော်ကိုးနေကြိုက်ရတော့မယ်အဲ့တော့ကျွန်တော်ကျွန်တော်မဟုတ်ဘူးအာရောကျင်တယ်အဲ့တော့အပါရောအပါရာပဲပါမထားပဲနဲ့ပါချာဟုတ်အိမ်မှာထားတယ်အိုက်ကျင်ဟာကျွန်တော်တို့ပြောကြလိမ့်မယ်ပြောင်းမနေမှာဟောโอเคโอเคကျွန်တော်တို့ကကျွန်တော်တို့ဟာအပါချာပါချာရဲ့လုံးလုံးနေတာမဟုတ်ဘူးရပါမှုကလား အဲ့ဒါလည်းကျွန်တော်ပြီးဖို့လိုတယ်လိုတယ်ဟုတ်လားဥမာပေါ်ကျွန်တော်တို့ကြားချင်းကြားထားရင်ပုံတပုံတပုံဟာပြတ်သားလာမှာလားဝေဝါသွားမှာလားကြားချင်းကြားချင်းကြားရင်အဲ့ဒီပုံဒီပုံပြီးတော့ကောင်းလာမှာလားဝေဝါသွားမှာလား လို့ထည့်လဲလို့ထည့်လဲကြာတဲ့ကြာတဲ့ကြာကြာခိုင်းပါဗျာခင်ဗျာတို့အမေငါတို့ငါတို့ပဲမောင်းမယ်ဝဝေးကြီးမှာနေတယ်ညားပါမလားဟမ်ညားပါမလားညားပါခင်ဗျာဘယ်ချိန်မှညားလား ကြာလာပါလေမပြောဘူးခင်ဗျာကြာချင်းကြာကြာခါလေးဝါလေးပဲပုတ်လေပုတ်လေအခန်းလင်းလာမှာလားမောင်းနေမှာလားလင်းလာလင်းနေများလာလေဟိုလောင်းမဟုတ်လားအဲ့ဒီလိုပဲကျွန်တော်တို့ကဟုတ်လားဟုတ်လားအထိုးကကျွန်တော်ရိုက်လေဘဲနဲ့ရိုက်အဲ့ဒီချိန်မှာဆိုရင်တို့ရဲ့တတာဖိကနေရာနေရာတုံးဟိုးတုံးဟိုးတို့ကနေရာ900ကျော်900ပဲ ဟုတ်လားမဟုတ်လားဟုတ်တယ်လေလေဘေးကိုနေရာ950ထားတယ်အဲ့ချိန်မှာဆိုရင်ကျွန်တော်ပြပန်းမှုကိုပြန်လို့ကျင်တဲ့အတွက်ကြောင့်သူကပါလဲဆိုအပါချောက်သွားကျင်းလိုက်ကျင်းလိုက်တာဟုတ်နီးပြောမယ်ဆိုကိုက်လိုက်တာပေါ့နော်တနီးပြောမယ်ဆိုရင်ကိုက်လိုက်တာပေါ့ကိုက်လိုက်တဲ့အချိန်ကြောင့်မို့သူကပြပန်းမှုကောင်းတယ်ကောင်းတယ်လို့ထင်တော့အဲ့မှာဆက်တာပြီလို့ အဲ့ဒါလည်းကျွန်တော်ပြီးဖို့လိုတယ်နော်အားပါတယ်အဲ့ဒါမီးလဲဟိုပို့ပေးရနော်ကျွန်တော်တို့ကကြတော့အဲ့ဒီကိုနဲ့လည်းပြပန်းမှုကိုပြန်လို့ခြင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရှတ်တာပြီကိုကျွန်တော်တရားစင်မှာမထားရင်ဘာလို့လဲပြပန်းမှုပို့လို့ခြင်းနဲ့အလင်းဝင်အားဖြင့်နည်းနည်းပို့ပေါင်းလာခြင်းနဲ့တာကြိတ်လေးနည်းနည်းပို့မှတ်မယ်ဗျာ ပြရတဲ့ဆိုင်ရင်တော့ဆရာစိတ်ကဘာလို့လဲဆရာစိတ်ကရောက်ရောက်လဲရှိမယ်ရောက်ရောက်လဲရှိမယ်ဆရာစိတ်ကိုရောက်ကြအောင်ဟုတ်လားမဟုတ်လားအောက်အောက်အဲ့ကြောင့်မို့ကျွန်တော်တို့ကအဲ့ဒါကိုဘာလို့လဲဆရာစိတ်ကရောက်ရောက်လဲရှိမယ်ရောက်ရောက်လဲဆရာစိတ်ကိုရောက်ကြအောင်ဟုတ်လားမဟုတ်လားအောက်အောက်အဲ့ကြောင့်မို့ကျွန်တော်တို့ကအဲ့ဒါကိုဘာလို့လဲဆရာစိတ်ကရောက်ရောက်လဲရှိမယ်ရောက်ရောက်လ
်မရှိဘူး
ဘီယူမဆိုင်ဘူးမဆိုင်ဘူးကိုလောက်ချင်လာပါလေဆိုတာပဲသိအောင်သိအောင်ရေရန်လောက်ရေရန်လောက်တယ်နော်ကိုလောက်ချင်လာကိုလောက်ချင်လာကိုသိမှာကိုကိုဖြစ်ချင်တဲ့ပုံကိုဖြစ်လို့ဖြစ်လို့ရမှာနော်ဘယ်ဟိုကိုကခရရလို့ပေါ့ဘာဘာဘာလို့ကျင်လဲနော်နော်အားကြောင့်ဘူးအားကြောင့်ဘူးကိုရဲ့ဥမဲဥစားတွေကိုဒီဒီကိုဒီကိုလိုတယ်လိုတယ်နော်ဒါမှဒါမှပိုပြီးလောက်ရအောင်လောက်လို့လောက်လို့ရမလဲနော်ဒါမှမဟုတ်ကျွန်တော်တို့ပုံဒီမှာပဲလေဟလာခရခရလေးရှင်းရှင်းပြရမသာမှာအဲဒါကိုမရနေရနော်မရမှာဘာရိုက်တယ်တဲ့လောက်လောက်မရနော်ဟိုလီကွန်ဒီကွန်လို့ပါလားလောက်မရ60ပေါ့ဒါကြည့်လို့လေအဲ့ဒါဒီ daylight ကဲမဲပါအဲ့ဒါကိုပဲယူထားတာပါ။နော်ဒေးလိုက်ဒေးလိုက်ကြဲပဲ။ဒါကိုကျွန်တော်တို့ယူထားတာ။နော်ဒေးလိုက်ဒေးလိုက်ကြဲမှာဆိုရင်ကျွန်တော်တို့အားလုံးမရအောင်မရရှိမယ်။ဒီကွန်ဆိုရင်အားလုံးမရမရ60။ဒါတော့ကျွန်တော်တို့အဲ့ဒီတိုင်းပဲပွားလာ
တော့ကျွန်တော်ကျွန်တော်ကိုသုံးနိုင်သုံးနိုင်မှာဘာကြောင့်ဘာကြောင့်သုံးတာလဲကျွန်တော်ခဏလေးပြောလို့ပေါ့အားတော့8155သုံးပါကွာဟလာဟလာအဲ့တော့ကျွန်တော်သိရှာရှာရှာစမ်းစမ်းအားပဲပုံကြကွာလို့ပြောရင်ခင်ဗျားတို့လက်ခံမှာမဟုတ်ဘူးမဟုတ်ဘူးအဲ့ကြတော့ဒါမျိုးသုံးတယ်ပြန်ကြတော့ဒါမျိုးသုံးနေတယ်အေးငါဆရာမလို့ငါသုံးတယ်ကွာလို့ဆိုရင်ခင်ဗျားတို့လက်ခံမှာဘုမလည်းမခံဘူးကျွန်တော်တို့ရှင်းပြတယ်ဟလာဘာကြောင့်ဘာကြောင့်သုံးတာလဲဘာလို့ဘာလို့သုံးတာသုံးတာလဲဟလာဘာကြောင့်ဒီအောင်လုံးတာကိုပြအောင်လုံးနေလဲဆိုတာတီးဖို့လိုပါလိုပါတယ်နော်အကြောကျွန်တော်ကဖရက်ပြောလို့ပေါ့ဒီမီးတွေရဲ့အမှမှာအဲ့မှာကျွန်တော်အကြောဒါဆိုရင်ကျွန်တော်တရင်ကျုပ်မိဘုံနေနဲ့တပ်ပြီးထားလာနော်ကလေးတွေတော်တယ်မိဘုံတက်ကူပြရမလားတောင်းဆုံးတောင်းဆုံးရှိတယ်ရှိတယ်ရှိတယ်တက်ကူရှိတယ်တက်ကူနော်ကျွန်တော်တို့ကတော့ဒီမှာတော့ဟိုဘာ၄ယောက်၄ယောက်လောက်ပဲကျွန်တော်ဝင်ထားတယ်အပြာရဲ့အဝဲရဲ့အနီးရဲ့အသေးရဲ့အမေအများဆုံးသုံးတာကတော့ပုံးရောင်ပုံးရောင်ပေါ့အပြာရဲ့အပြာရဲ့အဝါရဲ့အနီးရဲ့နောက်ခလိုက်ခလိုက်ပေါ့ပေါ့ကျွန်တော်တို့မှတ်တယ်မှာလေဒီရောင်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 ဘာလို့လို့ရလဲဖြတ်သုံးလို့ဟုတ်လားဟုတ်လားနေယူသွားဟုတ်လားကိုယ်ကိုယ်ချမ်းရမ်းခဲ့တာအဲ့ဒါလေးတွေကိုခလိုက်ပဲလို့ကတ်ကတ်နော်အယောင်အယောင်နေလေလို့ရလားရလားပဲဟုတ်ပြီနော်ဟုတ်ပြီနော်ဟုတ်ကဲ့ဟုတ်ကဲ့ရရတော့ကျွန်တော်ကဒီကိုမဟုတ်ဆက်မိကိုကိုဟာပါတော့နော်အင်ဒိုရဲမှာအင်ဒိုရဲမှာဆိုတော့ကျွန်တော်တို့ကအမှန်မှတ်တဲ့ကိုပဲကျွန်တော်ကဟုတ်နေနော်အဲ့လိုဘာဘယ်လိုမျိုးကိုသုံးလဲကျဘယ်ဟာလဲဘယ်ဟာလဲဟိုမိကိုမဟုတ်ဆက်ကဘယ်လိုမျိုးကိုသုံးလဲကျအဲလေးပြည့်ရတဲ့ဟွာပေါင်းနေပေါ့သူရောသာသူတီရောပါတီရောပါတော့ပါတယ်နောက်ရသွားတော့တော့ကျွန်တော်ကခဲလေးတွေထည့်တယ်ဟာခဲလေးတွေထည့်တယ်မဟုတ်ဘူးခဲလေးတွေထည့်တယ်ဟာလားမဟုတ်ဘူးမဟုတ်ဘူးဒီကားကြတော့ကျွန်တော်ပါလဲတီပေါင်းနေလာတယ်သူကဒီရောသာပြရအောင်ဒီမှာတိုင်မာနဲ့ကျွန်တော်ပေးလို့ရတယ်ဟုတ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 ်အဲ့တော့အဲ့တော့ကျွန်တော်ပဲသုံးလို့ရတယ်နောက်ကျွန်တော်ဘူးချိုးပွားတွေမှာသုံးတာပေါ့အဲ့အားမျိုးစက်ပဲဟုတ်ပြီအဲ့အိုက်စက်နဲ့လုထလာဟုတ်ပြီနော်ဆရာအဲ့ဒီလုံးတွေဘယ်တော့ရှိလဲဒီအဲ့တော့ပသိန်းကျော်တယ်ဗျာဟုတ်ပသိန်းနှစ်ပေါင်းပသိန်း3000လောက်ပေးရမယ်ဟုတ်ဆရာဟုတ်ကောတော့အကြိုင်တော့ကျွန်တော်တို့ကမိခိုးကိုအခဲနဲ့ပုံနေ။ဟုတ်ဟုတ်။အောက်တို့ကြတော့ကိုခဲလေးတွေအဲ့ကောင်က900လောက်ရှိရတခဲကို။ဟုတ်ပြီ။အဲ့ကောင်နဲ့ပုံနေ။ဒီအင်ဒိုရဲကြတော့အဲ့ကောင်ကတော့မပြောင်းဘူး။ဘလုံးမွန်ထူသွားပြီ။အောက်တို့တော့မှအဲ့နာလေးမှပြေးရတာ။နားလေ။ဂျာဒီဟွာဆက်ပြီးလဲကြ။ဟွာအချို့အဲ့မှာဟွာလေးနဲ့ဘက်ထရီလေးနဲ့တုံးတာတွေ့ပြီပြန်တော့ဘယ်ဟာလဲဘယ်ဟာလဲအဲ့ခုကျွန်တော်တို့ကတော့လက်စနဲ့တုံးနေရတယ်အာအချို့ကအောက်ဘူးတို့အခုဟိုဟွာလေးတုံးလို့ရတယ်လေ gas ဘူးနဲ့လေ gas ဘူးနဲ့ gas ဘူးနဲ့သူချင်းသေးချမ်းတယ်ဟာဟာလေးအဲ့ဒါလည်းတုံးလို့ရတယ်အဲ့ဒါလည်းတုံးလို့ရတယ်အဲ့ဒါလည်းတုံးလို့ရတယ်အကောင့်ကျဒီဇင်နဲ့အဲ့ဒါကြောင့်မမြင်ဘူးလို့ကြားဘလို့ဘာနေလဲကြောင့်မပြေဘူးစမ်းပြီဟုတ်ဒီစဲဒါတော့နာရှိရနော်ဟုတ်တယ်ဟုတ်တယ်ဟိုဒီစဲညွန်နေရဘယ်ဟာလဲဘယ်ဟာလဲတော်ရခုနအောက်ထိုးသုံးနေတာဒီစဲညွန်နေရပြင်းတယ်ဟုတ်တယ်လေဟုတ်တယ်လေဟုတ်ဟုတ်အောက်ထိုးဒီခဲရကြကျွန်တော်ဘလုံးမမပြင်းဘူးဟုတ်အင်းတို့မှာတော့ကျွန်တော်ကအဲဟိုဘယ်ပုံမှာနမောဆိုတခါပြင်းရပြင်းရဟုတ်